ောက်ကျွန်တော်နာမည်တန်းစင်မိုးပါ Okay CPA အတွက်အထောက်အကူပြည့်စုံဖို့ပေါ့နော်နောက်ပြီးတော့ဟိုတက်တဘာလာတွေဖြည့်ပြီးတော့ဒီပလိုမာလည်းရလို့ပါအာနောက်ပြီးလုပ်ငန်းခွင်မှာလည်းအသုံးဝင်နေနောက်ပြီးတော့ ISIN FRS တွေကိုပို့ပြီးတော့လည်းလေ့လာဖို့ပေါ့ပို့ပြီးနားလည်ဖို့ပေါ့ဆရာတို့ဘက်ကတော့ 100% ဟိုကျွန်တော်တို့ supporting ပေးထားပါတယ်ပထမဆုံးကျွန်တော်တို့ revision ပထမဆုံးကျွန်တော်ပုံမှန် class ကိုတစ်ခေါက်ပြီးအောင်သင်တယ်နောက်ပြီးတော့ chapter under တွေစစ်တယ်နောက်ပြီးတော့နောက်မှာ tutorial တွေ live စစ်ပေးတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့မှာဟို practice တွေအများကြီးရတယ်ပေါ့နော်အဲ့နောက်မှာထပ်ပြီး revision လုပ်တဲ့အခါမှာကျွန်တော်တို့အတွက် effect တွေအများကြီးဖြစ်စေပါတယ်ဟုတ်ကဲ့ပါကျွန်တော်ငွေကြေးတော့ဆိုရင် console တို့ IS တို့ IFRS တို့တကယ်ကြောက်ခဲ့တာပါ။ဒါပေမဲ့ဒီ IFR ပြီးတဲ့အခါမှာတော်တော်ကြီးကိုအသုံးဝင်ပြီးတော့ကျွန်တော်တို့အဆင်ပြေစေပါတယ်။ကျေးဇူးတင်ပါတယ်။ဆရာနဲ့ဆရာပါ Okay အဓိကတော့ဆရာရဲ့လမ်းညွှန်မှုပေါ့နော်။ဆရာရဲ့လမ်းညွှန်မှုဆရာရဲ့လမ်းညွှန်တဲ့ဟိုလမ်းညွှန်ချက်တွေအတိုင်းကျွန်တော်လိုက်ပြီးတော့လုပ်ပေးခဲ့တယ်။အဓိကတော့ဆရာရဲ့ဟို inspiration ပေးတဲ့အတိုင်းပဲကျွန်တော်တေချာပြတ်တယ်တေချာစာတွေကိုလုတ်တဲ့အခါမှာအဲကြောင့်မလို့ဒီလိုမျိုးမြန်မြန်ဆန်တဲ့အောင်မြင်တယ်လို့ထင်ပါတယ်ခင်ဗျာအခုလိုအမြင်နဲ့တွေ့အဓိကကျွန်တော်ဆရာဦးမိုးမြင့်ဆရာမဒေါ်သာကြည်ဝင်းဟန်အဆရာစောမျိုးတက်နဲ့ဆရာမဒေါ်မျိုးနေသားတို့အားလုံးကျေးဇူးတင်ပါတယ်အဲဘုရားပြေးကြပါစေကျေးဇူးပါ